မင်္ဂလာနံနက်ခင်းပါရှင်။မနက်၈နာရီသတင်းတွေကိုကျမရွှေစေဝင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ရှင်။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဂျပန်နဲ့တရုတ်စီးပွားရေးပူးပေါင်းဆောင်ရွက်မှုတွေမြင့်တင်မှုသဘောတူလိုက်တဲ့သတင်းပါဝင်စိတ်ဝင်စားဖွယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ရှင်။ ဂျပန်နဲ့တရုတ်တို့ဟာစီးပွားရေးနဲ့ဗန်နိုင်းဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေကိုတိုးမြင့်ဖို့သဘောတူညီလိုက်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။တဟအာရှစီးပွားရေးပေါ်တက်ရောက်မှုရှိနေတဲ့မြောက်ကိုရီးယားတင်းမာမှုတွေနဲ့အမေရိကန်သမ္မတထရန့်ရဲ့ပြည်ပရန်ဆွဲကာကွယ်တားဆီးမှုတွေလှုပ်ဆောင်နေတဲ့ဂျာကဖြစ်ပေါ်လာတဲ့အခြေအနေတစ်ရပ်ဖြစ်တယ်လို့ဂျပန်ဗန်နိုင်းဝန်က
ကျောင်းသူများပြကိုထိခိုက်စေခဲ့တဲ့တံငွေတွေဟာပိုးသက်စေတွေထုတ်လို့ရမှာအသုံးပြုတဲ့ဓာတ်ပစ္စည်းတစ်မျိုးကထွက်ပေါ်လာတာလို့ယူဆရပါတယ်။အဲဒီစိတ်တံငွေတွေကိုရှူရှိုက်မိတာကကျောင်းသူတွေမှာမျက်စိနဲ့လက်ကြောင်းရရနာတွေဖြစ်ပေါ်ခဲ့တယ်လို့ဆိုပါတယ်။တံငွေအစိတ်တင်ခဲ့တဲ့ကျောင်းသူဦးရေဟာများပြားလာကြောင်းအနည်းဆက်ဆုံး ရှိုင်းတုံးကူလောက်ကိုခွဲပြီးပို့ဆောင်ခဲ့ရတယ်လို့ဆိုပါတယ်။ရဲတပ်ဖွဲ့အကြီးအကဲတဦးရဲ့အဆိုအရတံငွေအစိတ်တင်သူတယောက်မှဝေဒနာပြင်းထန်တာမရှိဘဲတဖြည်းဖြည်းနဲ့ပုံမှန်အခြေအနေထိပြန်ဖြစ်လာပြီလို့ BBC သတင်းမှာဖော်ပြထားပါတယ်ရှင်။ရုရှားနိုင်ငံမှာတရုတ်ရဲ့ရေပန်းစားဆုံးလူမှုကွန်ရက်အပလီကေးရှင်းတစ်ခုဖြစ်တဲ့WeChat ကိုအသုံးပြုခွင့်ပိတ်ပင်လိုက်ပါတယ်။WeChat American New Jersey Pine, McDonald Hamburger Sangani, Ajinlaga Pyotore, Lakong Yogo, Akong Bagari Dine, Pianle Twishi Kabilu, Epi Dream of Popia Tabare, Tabime, Anna by Nigaro, Eriogo, Pega Twide, Paduulare Surane Patapi, Pioso, Gera Rimishibau. Handa Dankia Shini Rigaro, Kanji Takuma, Taye Ponsan, Twilight Day, Pawnee Angazi, Elishin Shi, Fiba Yotioha, Clinton Yoga, McDonald's Sanga, Relusiono, Sakong Yo Pietelu Suare, A Yogo Pine Sine, McDonald's Sign Pashin Ugaro, Ponsam Piet Pianle, Twishi Gere, Eri Yogo, Now Tap Mo Memorilo Sangi, Sanye, Pomo Longjo, Sitayare Niyama, Tashi Tomelo, Dream of Popia Tavare Shin. American hip hop asura Kanye West Twitter ne Instagram lu mu kun ye account ni go phyat lai pong paw de lo AP thadin ma phaw pya tha ba de. Tu ye tiya win account ni go taut cha ni ga win chi chain ma long wa ti lo mya raw be di account ma shi raw bu so de sa lan me paw ni da go twit ya de lo so ba de. Di kaisa ne patat pi Kanye West ba ga da song tiya shin lin pyo cha tha da myo raw ma shi te ba bu. West a yin pat tan nin la ni ga pi lut khe de magala anu pinya pwe go le tet yauk che ma shi ke ba bu. A yin ne November la rong ga raw West a aim ပြောတဲ့ယောဂာနဲ့အရင်ကုန်ခန်းတဲ့ယောဂာတွေခန်းစားနေရတယ်လို့ဝန်ခံခဲ့ပြီးစေဝါကုသမှုခံယူခဲ့ရပါတယ်။ဒါပြင်သူ့ရဲ့ရှိုးကီးစဉ်ကိုလည်းဖျက်သိမ်းခဲ့ဘူးတယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ American California Pine San Francisco Pinleo Twin, Chatting a Mandri, Akongi, Yane, Chibi, Te Soni, Lu, Ebi Dream, Apopia Tabare, Elo, Chatting a Mandri, Akuni, Twin, Te Songo Nane, Better Be, Siwabi da Pina, Shinrigaro, Tangingo, Sharpwe, Porto, Nemo, Josani Tabare, Today the Napina, Shinrigale, Masla Lera, Got Sabi, Rewu, Fusta, Alameda, Hewat, Bagley, Oglane, San Francisco Murray, Kanji, the Shout, Jetting a Man Kawi, Miao Mia, Tisonian, Patapi, Madame Pusu Nijabare, Taha, Longate, Tonica Sabi, Jetting a Manri, Tipia, Miasu, Pieta Cupitelu Sone Mare, Twenty to Rigaro, Namanria, Lepa Season Jemashide, Shiti, Shinga Dwayne, Say Dow to go, Wam Yu Mida, Pina Nilu, Pioso, Tatao, Dream of Popia Tabare Shin. Abu Dan and Nia Kawi Nuzoja. Abu Dan Jam, Lula at the Jose Mam Piposibo, Jama, Winitanaga, Topian Tara, Chaladigo, Lina Jago, Nozo Abarik Mia. De Nanese Nayan in Yanangana, I doin, Lundi Kambian, Yigana, here is our Niarima, he chosen O Shang Jimmy, Ajaya, Emir Niarima Niba. Ne,
ပြန်လာပြီးချက်ချင်းရိုးခြင်းကရှောင်ကျင်ပါ။၃နေဘူးထဲမှာပြင်းထန်တဲ့ကိုလဲလှောက်ရှားမှုတွေမပြုလုပ်တင်ပါ။၄ရဲတောက်ခြင်းအပူတန်အနေရကိုဖြစ်ပေါ်လွယ်စေခြင်းနဲ့ဖြစ်ပေါ်ခဲ့ရင်ပြင်းထန်စွာခံစားရတာကြောင့်ရှောင်ကျင်တင်ပါတယ်။၅နေခင်းဘက်ပြင်ထွက်တဲ့အခါတိုင်းအရေးလုံလောက်စွာရရှိနိုင်တဲ့ထီအုပ်ထုပ်တွေဆောင်ပါ။၆လင်းအောင်ပြန်တဲ့အဖြူအောင်ဒါမှမဟုတ်အရောင်ဖ
ကျွေးကျွဲ့လွင်ကိုထဲမှာရှိတဲ့ရေနဲ့တစားဆုံးဆုံးတာကိုပြန်လဲဖြည့်တင်နိုင်အောင်တစားရေတောက်ပါကိုအပူချိန်တက်ရင်ရေဘက်နန်းနန်းတိုက်ပါရှင်းစီးချိုယောဂနှလုံးယောဂတွေးတွယောဂအခန့်ရှိသူတွေကလေးသူငယ်နဲ့တက်ကြီးရွယ်တွေအနေနဲ့နေ့လယ်နေခင်းမှာအရေးရပြီးလေဝင်လေထွက်ကောင်းတဲ့နေရာမျိုးမှာနားနေပါကိုမိဖုဂျာနာတွေထွက်လာရင်ရေဝိကတာတွေတနခါးလိမ့်တာတွေလုပ်ပေးပါ30အပူတန်းကြောင့်ပြင်ပန်းနှွှဲနေတာတွေကိုပူချိန်တက်တာတွေဂတိလစ်တာနဲ့အတက်ယောဂဖြစ်လို့ဆေးရုံရောက်နောက်ကြရင်အသက်ဆုံးရှုံးနိုင်တာကြောင့်ဆေးရုံကိုအမြန်ဆုံးပြသကြဖို့နှိုးဆော်အပ်ပါတယ်ခင်ဗျာကျန်းမာရေးဝန်ကြီးဌာနအကစားသတင်းတွေဗမာရောအေဗာတန်အသင်းက6လောက်ကျိုးဒဏ်ရာရနေတဲ့ညာနောက်ခံလူ6မန်းကိုအသင်းကကာလရှည်တတန်တူးစာချုပ်ထုတ်ဆိုလိုက်တဲ့သတင်းပါဝင်စိတ်ဝင်စားဖွယ်အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရယ်ရှင်။အေဗာတန်အသင်းရဲ့ညာနောက်ခံလူ6မန်းဟာအသင်းနဲ့9နှစ်တတန်တူးစာချုပ်ထုတ်ဆိုလိုက်ပြီးဖြစ်ပါတယ်။6မန်းဟာအေဗာတန်မှာတရာသီလုံးခြေစွမ်းပြထားနိုင်ခဲ့ပေမဲ့ဝေးလည်ရွေးစဉ်အသင်းအတွက်ကမ္ဘာဖလားခြေစစ်ပွဲသွားကစားချိန်မှာ6လောက်ကျိုးတဲ့ဒဏ်ရာရခဲ့ပြီးကာလရှည်နားရမယ့်အခြေအနေကိုရောက်သွားခဲ့တဲ့ကစားသမားပါ။ကိုမန်ဟာစာချုပ်သေးရ2022ခုနှစ်အထိအေဗာတန်အသင်းမှာဆက်ရှိသွားတော့မှာဖြစ်ပြီးဒဏ်ရာမရခင်ကထွက်ပေါ်ခဲ့တဲ့ထိပ်သီးအသင်းတစ်သင်းကိုပြောင်းဖို့ရှိတယ်ဆိုတဲ့ကောလာဟလတွေအလုံးကိုအဆုံးသတ်ခဲ့တာဖြစ်ပါတယ်။စာချုပ်ထုတ်ဆိုမှုအပြီးမှာကိုမန်ကကာလရှည်စာချုပ်အတွက်ဝမ်းသာကြောင်းနဲ့ဒီစာချုပ်ဟာအသင်းနဲ့သူ့ရဲ့အကြားတွေကခိုင်မာမှုဆိုတာထက်အများကြီးပိုပြီးအထိပ်ပဲရှိကြောင်းပြောသွားခဲ့ပါတယ်ရှင်။ဥရောပထိပ်သီးအသင်းကြီးအများပြားကစံချိန်တင်ပြောင်းရွှေ့ခြင်းနဲ့ခေါ်ခြင်းနေတဲ့မိုနာကိုတိုက်စင်မှုအမ်ဘာပီကိုဘာစီလိုနာအသင်းကပေါင်တန်130နဲ့ခေါ်ယူဖို့ကန့်လန့်ခဲ့ပေမဲ့အမ်ဘာပီဟာပြက်ပြက်သားသားငင်းလိုက်တယ်လို့စပိန်သတင်းစာဒွန်ဘလွန်ကရေးသားဖော်ပြလိုက်ပါတယ်။အသက်18နှစ်ပဲရှိနေသေးတဲ့အမ်ဘာပီဟာဒီနှစ်ဘောလုံးရာသီမှာမိုနာကိုအသင်းနဲ့ပြည်တွင်းပြည်ပပြိုင်ပွဲတွေမှာခြေစွမ်းပြနေခဲ့ပြီးသွင်ကို24ဂိုးအထိရယူထားသူပါ။အမ်ဘာပီကိုကန့်လန့်မှုနဲ့ပတ်သက်ပြီးဘာစီလိုနာဘက်ကရောမိုနာကိုဘက်ကပါထုတ်ပြန်ကြေညာမှုတော့မရှိခဲ့ပါဘူး။ဒါပြင်ဒီသတင်းနဲ့အတူနောက်ထပ်အတိမပြုတ်နိုင်တဲ့ကောလာဟလတစ်ခုထပ်မံထွက်ပေါ်နေပြီးအဲ့ဒါကတော့အမ်ဘာပီလေးစားအားကျတဲ့ကစားသမားကရီယဲတိုက်စင်မှုရော်နယ်ဒိုဖြစ်ပြီးရီယဲကိုပြောင်းချင်တာကြောင့်ဘာစီလိုနာကိုငင်းခဲ့တာဖြစ်တယ်ဆိုတဲ့သတင်းပဲဖြစ်ပါရဲ့ရှင်။မန်ယူတိုက်စစ်မှူးရက်ရှ်ဖို့ကမန်ယူသင်းရဲ့ဂန်ဝင်ကစားသမားကြီးတွေဖြစ်တဲ့ဘော့စကိုနဲ့ရိုင်ယန်ကစ်တူလိုအသင်းမှာတသက်လုံးကစားသွားနိုင်တယ်လို့ပြောလိုက်ပါတယ်။ဒီနှစ်ဘောလုံးညာဒီမှာမန်ယူအတွက်ဂိုးများဆုံးသွင်းထားတဲ့အီဗရာဟီမိုဗစ်ဒဏ်ရာရသွားချိန်မှာရက်ရှ်ဖို့ဟာမန်ယူရဲ့အဓိကတိုက်စစ်မှူးဖြစ်လာခဲ့ပြီးအသင်းအတွက်အရေးပါတဲ့သွင်းကိုတွေကိုလည်းဇက်တိုက်ရယူပေးထားသူလည်းဖြစ်ပါတယ်။ရက်ရှ်ဖို့ကကစားသမားအများစုကဟိုအသင်းဒီအသင်းတွေပြောင်းရွှေ့နေကြပေမဲ့တသင်းထဲမှာတသက်လုံးနေပြီးသူတို့ရဲ့သစ္စာရှိမှုတွေကိုပြခဲ့တဲ့သူတွေလည်းရှိပါတယ်အခုနောက်ပိုင်းကျွန်တော်ဘလို့ကစားသမားမျိုးဖြစ်ချင်လဲဆိုတာအများဆုံးစဉ်းစားဖြစ်ပါတယ်ကျွန်တော်အတင်တသင်းထဲမှာတသက်လုံးကစားသွားတဲ့လူမျိုးမဖြစ်နိုင်စရာအကြောင်းမရှိပါဘူးလို့ Sport Bible နဲ့တွေ့ဆုံမှုမှာပြောသွားခဲ့ပါတယ်ရှင်ဟာစီတီအသင်းမှာခြေစွမ်းပြနေတဲ့အင်္ဂလန်လူမျိုးနောက်ခံလူဟယ်ရီမက်ဂွိုင်းကိုပရီးမီးယားလိထိပ်သီးစပါနဲ့တန်းတက်လာမဲ့နယူကာဆယ်တို့ကခေါ်ယူဖို့ပြင်ဆင်မှုတွေလုပ်ဆောင်နေတယ်လို့ဒေးလီမေးမှာရေးသားထားပါတယ်။အသက်24နှစ်ရှိပြီဖြစ်တဲ့မက်ဂွိုင်းဟာဟာစီတီကိုနှီးပြမာကိုဆေးဗာရောက်ရှိလာချိန်မှာနေရာရလာခဲ့တဲ့ကစားသမားဖြစ်ပြီးကွင်းလယ်ခန့်စစ်ကစားသမားဖြစ်ကစားနိုင်တဲ့အပြင်တဲကန်ဘောတွေကတဆင့်သွင်းကိုတွေကိုရယူနိုင်တဲ့ကစားသမားတစ်ယောက်လည်းဖြစ်ပါတယ်။စပါရဲ့အဓိကဦးစားပေးဘိုခန့်စစ်သမားတွေဖြစ်တဲ့အယ်ဒါဝီဖာတွန်ဂန်နဲ့အဲရစ်ဒါယာတို့ရဲ့ခြေစွမ်းကိုနီးပြပိုချက်တီနိုကစိတ်တိုင်းကြအားရပေမဲ့အရေးပေါ်အချိန်လေးမှာအစာထိုးဖို့နောက်ခံလူတယောက်ရှာဖွေနေတာပါမနေ့ကဟာစီတီတင်ကစန်ဒါလန်ကိုရှုံးပြီးတန်းစစ်စုံထဲရောက်သွားခဲ့တာကြောင့်တကယ်လို့အသင်းသားတန်းစင်းခဲ့ရင်မက်ဂွိုင်းကိုစပါကခေါ်နိုင်ဖို့အခွင့်အရေးပိုများလာနိုင်တယ်လို့ဒေးလီမေးသတင်းမှာရေးသားခဲ့ပါတယ်ရှင်သတင်းတွေကိုဒီမှာပဲရှင်းနာပါမယ်ဒီကနေ့မနက်9နာရီခွဲမှာလဲသတင်းစီစဉ်တစ်တွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အားလုံးပဲရှင်းလန်းချမ်းမြေကြပါစေရှင်